Minglawa tomorrow dreambymay gani Bulletjournal like pare dinero mero November to Bulletjournal set up law matching yashula byamami any time November so no fall thing me loni jabo no dinito me yinlari lo khire ha le 4 color mya ni ro November ma Hello Kitty ye moine shi bare so me jai de Hello Kitty theme le ko di la atwa long me lo san sa re po no tamu kwe pyaထူးခြားသွားအောင်လို့ပေါ့နော်အရောင်လေးလည်းကွက်ထွက်သွားအောင်လို့ပန်းရောင်လေးကိုသုံးမှာဖြစ်ပါတယ်ဆိုတော့ဘယ်လိုလေး setup လုပ်ထားလဲဆိုတာကိုအဆုံးထိကြည့်ရှုပေးကြပါအောင်နော်ဒီလအတွက်မေသုံးမဲ့ supplies လေးတွေကတော့ brush pen လေးတွေရယ် Hello Kitty sticker လေးတွေရယ်Hello Kitty sticker က Sakura theme ဖြစ်တဲ့အတွက်ကြောင့်လိုက်ဖက်မဲ့ Sakura washi tape လေးတွေပဲဖြစ်ပါတယ်ဒီလိုမျိုး pattern washi tape လေးတွေက Bulletjournal decoration လုပ်တဲ့အခါမှာအရန်ကိုသုံးဝင်ပါတယ်အခုမေလုပ်ဒီလိုမျိုးပဲဘောင်လေးတွေအနေနဲ့လုပ်မလား background အနေနဲ့လုပ်မလားအရန်ကိုလွယ်လွယ်ကူကူနဲ့လှလေးဖြစ်အောင်ဖန်တီးလို့ရမှာပဲဖြစ်ပါတယ်pattern washi လေးတွေကအထင်တော့ Bulletjournal အတွက်အသုံးဝင်တာမို့journaling supply စုတဲ့အခါမှာ pattern washi tape လေးတွေကိုရွေးချယ်တင်တယ်လို့ထင်ပါတယ်မေပုံမှန်တိုင်းပဲပထမဆုံးspread မှာတော့ title ရဲ့ mini calendar လေးရဲ့ရေးထားပါတယ်နောက်ထပ် spread တစ်ခုကတော့မေခါတိုင်းလိုမျိုး tracker တွေ post တွေ spread မဟုတ်တော့ဘဲနဲ့မေဒီလာကိုစာပို့ဖတ်ချင်လို့ reading list spread ဖန်တီးထားပါတယ်။မေတစ်နှစ်စာလုံးပြန်ကြည့်လိုက်တဲ့အခါမှာစာအုပ်မဖတ်ဖြစ်ဘူးပေါ့နော်။ဆိုတော့ဒီလာကိုတော့9ဦးလောက်ဖတ်မယ်လို့နည်းနည်း goals လို့ပေါ့နော်။အဲ့လိုမျိုးလေးထားပါတယ်ဆိုတော့အဲ့ဟာကိုပို့ပြီး focus လုပ်ချင်လို့ဒီလာအတွက် reading list spread ကိုပဲထည့်ထားပါတယ်။နောက်ထပ် strategy ကတော့ပုံမှန်တိုင်းပဲမေရဲ့ daily stress တွေဖြစ်ပါတယ်အဲ့ဒါကိုလည်း washi tape လေးတွေရဲ့ sticker လေးတွေရဲ့သုံးပြီးတော့ပဲလွယ်လွယ်တူကူဖန်တီးထားပါတယ်လွယ်ကူရိုးရှင်းပြီးတော့အချိန်ကုန်တက်တာစေခြင်းနဲ့ဆိုရင်တော့ဒီလိုမျိုး Bulletjournal တွေကို washi tape တွေ sticker လေးတွေနဲ့ပဲသုံးပြီးတော့အခုလိုအလှဆင်နိုင်ပါတယ်ဆိုတော့ဒါပါပဲမေရဲ့November Bulletjournal လေးကတော့ Hello Kitty theme လေးနဲ့မေတော့အရင်ကြိုက်နေပါတယ်ကျွန်တော်တို့လည်းကျန်နေတတ်မယ်လို့မျှော်လင့်ပါတယ်ဆုံးထိကြည့်ရှုပေးကြတဲ့အတွက်ကျေးဇူးများတင်ပါတယ်နောက်ဗီဒီယိုဒီမှာပြန်တွေ့ကြမယ်နော်